အလုံးဝမင်္ဂလာပါ။ Volita Education Channel ရဲ့ programming အစီအစဉ်ကနေယူတော့ပြန်လည်းကြိုဆိုလိုက်ပါတယ်။ဒီနေ့ခန်းမှာတော့ကျွန်တော်တို့ programming မှာ if statement အကြောင်းကိုရှင်းလင်းညွှန်ပြပေးတော့မှာဖြစ်ပါတယ်။ဒီအကြောင်းမှာကျွန်တော်တို့ if statement ကိုဘယ်လိုနေရာမျိုးတွေမှာသုံးလဲပြီးတော့ if statement အပြင် for loop, while loop နဲ့ if statement ကတို့ကြကပါတယ်ကွာချမှုရှိလဲဆိုတော့ကိုပါကျွန်တော်တို့လေ့လာကြည့်ရှုတော့မှာဖြစ်ပါတယ်ကြည့်ရှုတဲ့ပရိသတ်များအနေနဲ့ဒီစီစဉ်ကို subscribe လုပ်ထားရတဲ့ဥဆိုရင် TV အောက်မှာရှိတဲ့ subscribe button လေးကိုနှိပ်ထားပြပါ bell icon လေးကိုလည်းဖွင့်ထားပြပါဒါမှနောက်ပိုင်းအာ programming နဲ့ပတ်သက်ပြီးတော့တင်ဆက်မဲ့မှတ်သားဖွယ်ရအတိမဖွယ်ရဗီဒီယိုများကိုတက်မလို့တန်းဆောင်ရကြည့်ရှုနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့တင်မဲ့အကြောင်းအရာကတော့ကျွန်တော်တို့က if statement အကြောင်းဖြစ်တာဖြစ်တဲ့အတွက်ကြောင့်ဒါက if ကတော့ if code ကျွန်တော်တို့ if run မယ်ဆိုရင် if if ရတယ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ logical operation မှာ logical operation အဲ့ဒီ coin တွေဟာမှန်ရင်ကျွန်တော်တို့ဒီ coin ကောက်ထဲကဟာကိုကျွန်တော်တို့ RAM မှာဖြစ်ပါတယ်ဒီသင်ခန်းစာမှာကျွန်တော်တို့ပါကိုတုံးပြီးတော့ RAM ဝမလဲဆိုရင်ကြုံညာကြပန်းကနန်းကိုတုံးပြီးတော့ RAM ဝမှာဖြစ်ပါတယ်အဲ့ဒီကနန်းကိုကျွန်တော်တို့က random number လို့ခေါ်တယ်အဲ့ဒီ random number က random normal distribution ကနေပြီးတော့စင်တက်လာတဲ့ random number ပဲဖြစ်ပါတယ်ကျွန်တော်တို့ random number လို့ပြောလိုက်ပြီဆိုရင်သူက3ညက3ညနာအနည်းတစ်ဝိုက်ကအများဆုံးဖြစ်နိုင်တယ်ပြီးတော့ -1 နဲ့1ကဒုတိယအများဆုံးဂိဏ်ကနေရနိုင်တယ်ပြီးတော့ခါကြတော့ဒီမှာ2တို့ဒီမှာ2တို့ -2 တို့ကရှားကိုင်းနှုန်းနည်းလာတာကိုတွေ့ရမယ်ပြီးတော့ခါကြတော့ဒီမှာ -3 နဲ့3တို့ကနေလာတာကိုတော်တော်လေးနေလာတာကိုတွေ့ရပါလိမ့်မယ်ဒီမှာအများဆုံးကကျွန်တော်တို့တစ်ကနေပြီးတော့အနှုတ်တစ်ကအများဆုံးတွေ့ရပါတယ်ဒီ normal distribution ကနေပြီးတော့စင်တက်လာတဲ့ random number တွေကိုတုံးပြီးတော့ကျွန်တော်တို့ if statement မှာlegit တောင်းမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ if statement ခုနကကျွန်တော်တို့ random number ကြုံရကြကိန်းကိုကျွန်တော်တို့ပါကုန်နဲ့ရေးမလဲဆိုရင်ကျွန်တော်တို့ r n o r m norm နဲ့ရေးမှာဖြစ်ပါတယ် norm နဲ့ရေးလိုက်မယ်ဒီမှာကျွန်တော်တို့ coin ဖွင့်လိုက်ပြီဆိုရင်ဒီမှာသူက variable 3ခုထည့်လို့ရတယ်ပေါ့နော်ဒီဟာ n ရယ် main က0ရယ် standard number ဒီမှာ n ကကျွန်တော်တို့ကိုလိုချင်တဲ့ကိန်းဂဏန်းအလုံးကြီးကိုကိုယူလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်က1ထည့်လိုက်မယ် r norm 1ဆိုရင်ဒီမှာဒီဟာကိုကျွန်တော် run လိုက်မယ်ဆိုရင်ဒီမှာသူရဲ့ကြုံရကိန်းတစ်ခုကြပန်းကိန်းတစ်ခုသူ့ဘာသူကြလာပါလိမ့်မယ်နောက်ပြီးတော့ကျွန်တော်တို့နောက်တစ်ခုထပ် run မယ်ဆိုရင်ဒီဟာထပ်ကြမယ်။နောက်တစ်ခါထပ် run မယ်ဆိုရင်ဒီဟာဖြစ်မယ်။တစ်ခုနဲ့တစ်ခုနဲ့မတူပါဘူး။ဒီကြောင့်ရကြကိန်းကပါပေကနန်းနေထုတ်ပေးမှလဲဆိုရင်ခုနကကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲ -2 -1 0 1 2ဒီထဲမှာပါကျွန်တော်တို့ -1 နဲ့1 ठी ကအမမကြခဏကြနေမှာဖြစ်ပါတယ်သူတို့က normal distribution အရသူတို့ကကြနိုင်မှုရခိုင်နှုန်းများတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ကကိန်းဂဏန်းတစ်ခုအဖြစ်ကျွန်တော်တို့ save လိုက်မယ် h အဖြစ်ကျွန်တော်တို့ save လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့က h equal to rhello i am norm 1ဒီမှာကျွန်တော်တို့ save လိုက်ပြီဆိုရင်ဟောဒီမှာ
တရားလေးပေါ်လာပါပြီဒါကျွန်တော်တို့ save လိုက်တဲ့ဟာဖြစ်ပါတယ်ပြီးတော့အခုကျွန်တော်တို့ if statement ကိုစတင်ရေးတော့မယ် if code ကိုစပြီးတော့ရေးတော့မယ်ဆိုရင်ပထမအဆုံးကျွန်တော်တို့ if ရေးတယ်ပြီးတော့ခါကျတော့ဒုတိယကကျွန်တော်တို့ logical operation ပါနော် logical operation ကကျွန်တော်တို့ x ကနှစ်ထပ်ကြီးမယ် x ကနှစ်ထပ်ကြီးမယ်ဆိုရင်ကျွန်တော်တို့ကအဖြေကိုကျွန်တော်တို့အဖြေကိုပပေးလိုက်မလဲဆိုရင် x is greater than ကျွန်တော် 1 ပေးလိုက်မယ် x is greater than1လို့ဖြစ်ပေးလိုက်မယ်တရားဘယ်လိုသဘောလဲဆိုရင်ဒီမှာကျွန်တော်တို့က x အပေါ်မှာ x ကိုမတိကိန်းတစ်ခုကျုံရကြကိန်းတစ်ခုကျွန်တော်တတ်မှတ်ပေးလိုက်မယ်ပြီးတော့အခါကျရင်ဒီမှာကျွန်တော်တို့ if statement ကို run မယ်ဒီနံပါတ်ကိန်းငနန်းကြားထဲမှာကျုံရကြရဖြစ်မဲ့ကိန်းငနန်းကတစ်ထက်ကြီးနေမယ်ဆိုရင်ဒီအဖြေကိုထုတ်ပေးလိုက်မယ်တစ်ထပ်မကြည့်ဘူးဆိုရင်ဒီတိုင်းပဲထုတ်ပေးမှာမဟုတ်ပါဘူးဒါကိုကျွန်တော်တို့ပထမအဆုံး run ကြည့်မယ်ဆိုရင်ဒီမှာ x တန်ဖိုးက 0.412 တစ်ထပ်မကြည့်ဘူးတစ်ထပ်မကြည့်ဘူးဖြစ်တဲ့အတွက်ကြောင့်တစ်ထပ်မကြည့်ဘူးဖြစ်တဲ့အတွက်ကြောင့်သူတို့ကျွန်တော်တစ်ချက်ရှင်းလိုက်ပါမယ်ဒီကကျွန်တော်တို့ပြန်ရော run မယ်ဒီမှာတစ်ထပ်မကြည့်ဘူးဖြစ်တဲ့အတွက်ကြောင့်ဘာမှမပေါ်လာပါဘူးပြီးတော့နောက်တစ်ခါထပ် run မယ်ပုံမှန်ပဲ 0.3 တစ်ထပ်မကြည့်ဘူးဒါကြောင့်အဖြေကမပေါ်လာဘူးထပ် run မယ် 0.8 တစ်ထပ်မကြည့်သေးဘူးထပ် run မယ် -0.2 တစ်ထပ်မကြည့်ဘူးထပ် run မယ်ဒီမှာဆိုရင်ဒီမှာ random number က 1.4 ဖြစ်သွားပါပြီ 1.4 ဖြစ်သွားတဲ့ခါကျတော့ဒီမှာကသူကဘယ်လိုဆောင်ရွက်လဲဆိုတော့ if ပြီးတော့ဒီမှာ x က 1.4 ဖြစ်သွားတယ် x 1.4 ကတစ်ထပ်ကြီးတာချင်းတည်တယ်ဒါကြောင့်ဒီမှာ x is greater than 1ကိုသူကထုတ်ပေးလိုက်ခြင်းဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီမှာထပ်ပြီးတော့ run မယ်ဒီမှာကျွန်တော်တို့ x က -0.17 ဖြစ်သွားပြီဒါပေမဲ့အပေါ်မှာပြထားတဲ့အဖြေကသူက x is greater than 1ကဒီတိုင်းပဲကျန်နေတယ်ဒါကဘာကြောင့်ကျန်လဲဆိုတော့ဒီအဖြေကလွန်ခဲ့တဲ့ခုနကကျွန်တော်တို့ run ခဲ့တဲ့နောက်ဆုံးကုတ်ရဲ့အဖြေကနေကျန်ခြင်းဖြစ်ပါတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ကဘယ်လိုဖြေရှင်းမလဲဆိုတော့ဒီမှာ x က -0.17 ဖြစ်နေတယ် greater than 1မဟုတ်ဘူးဒါကြောင့်ဒီဟာကိုကျွန်တော်တို့ဖျောက်ဖို့လိုတယ်ဘယ်လိုဖျောက်မလဲဆိုရင်ကျွန်တော်တို့နောက်ထပ် go အတက်တခုကျွန်တော်တို့ရေးရပါမယ်အဲ့ဒါကတော့ rm ဆိုတာကတော့ remove ပါrm ပြီးတော့ကျွန်တော်တို့ remove လောက်ရမှာကကျွန်တော်တို့ rem ဒီဟာကို remove လောက်ရမှာဆိုတော့ကျွန်တော်တို့က answer ကို remove လောက်ရမှာဖြစ်တယ်ဆိုတော့ remove a n s လို့ပြောရပါလိမ့်မယ်ဆိုတော့ဒီမှာကျွန်တော်ဒီဟာကို run လိုက်မယ်ဆိုရင်ဒီမှာ answer ကပြတ်သွားပါပြီကျွန်တော်တို့အဲ့လိုပဲဒီဟာကိုကျွန်တော်တို့အစားကနေပြန်ပြီးတော့ run ကြည့်ပါမယ်ဒီမှာဆိုရင်ဒီဟာကဘယ်လိုမျိုး r က ram လဲဆိုရင်ပထမဦးဆုံးစလာတာ ਨੇ သူက ans ဆိုတဲ့ဟာကိုဖြတ်လိုက်မယ် ans ဆိုတာဘာမှမသိလဲ ans အတွက် answer အတွက်အဖြေကိုသူကအရင်ဖြတ်မယ်ပြီးတော့တဲ့ခါကျတော့မှ
random number တစ်ခုကို run မယ်အဲ့ဒီ random number တစ်ခုကို h equal to နဲ့ညီလိုက်မယ်ပြီးတော့ if statement ကိုစဉ်းလာမယ် if မှာဒီမှာ 1.4 လို့ပဲဖြစ်ဖြစ်ပါလို့ပဲဖြစ်ဖြစ်ဒီမှာ 1.4 ဆိုရင်ဒီတဲကိုစဉ်းလာမယ်ပြီးတော့ခါကျရင် 1.4 နဲ့ take နဲ့ကြီးလားငယ်လားဒီ h ကကဏ္ဍကကြီးလားငယ်လားချိန်မယ်ကြည့်တယ်ဆိုရင်ဒီ queen ကိုဆက်သွားမယ်မကြည့်ဘူးဆိုရင်ဒီ queen ကိုမသွားတော့ဘူးဆိုတော့ကျွန်တော်တို့ကြည့်ကြအောင်ဗျာဒီမှာဆိုရင်ဒါတော့ကျွန်တော် run လိုက်မယ်ဆိုရင်ဒီမှာ x ကပထမအဆုံးကျလာတဲ့ x က 0.8 0.8 ဖြစ်တယ်တစ်ထက်မကြည့်သေးဘူးဒါကြောင့်ကိစ္စမရှိဘူးဒီမှာပေါ်လာတဲ့ one name message ကကျွန်တော်တို့ ANS ဆိုတာကသူတို့ object နဲ့ form ပေါ့နော်အဲ့ဒါနဲ့ပတ်သက်ရရှာလို့မသိဘူးဒါပေမဲ့ဒီမှာတော့ပါမှပြဿနာမှဖြစ်ပါဘူးပြောတော့ဒီမှာကျွန်တော်တို့ third run မယ် 0.5 ဖြစ်တယ်တစ်ထပ်မကြည့်ဘူး third run မယ် 0.8 ဖြစ်တယ်တစ်ထပ်မကြည့်သေးဘူး minus 0.9 ဖြစ်တယ်တစ်ထပ်မကြည့်ဘူးပို့ဝေးပါပြီဒီမှာဆိုရင်ထွက်လာပါပြီဒီမှာကျွန်တော်တို့ရတဲ့အဖြေက2.87 ဖြစ်တယ်2.87ဆိုတော့တူကတက်ထကြီးပါပြီဒါကြောင့်ဒီကနေယူတော့ order s ကိုပါမှန်းမသိဘူး remove လောက်ထားတယ်ပြီးတော့ဒီဟာကကျွန်တော်တို့ random number က2.8ဖြစ်ပါတယ်2.8ဖြစ်ပါတယ်အဲ့2.8ကဒီထဲဝင်လာတယ် 2.8 ကတက်ထကြီးတယ်မှန်တယ်ဒါကြောင့်ဒီဟာကိုစက်ပြီးတော့ run လိုက်တယ်ဒါကြောင့် ans အနေနဲ့a is greater than 1ဆိုတော့ထွက်လာတယ်ပြီးတော့ကျွန်တော်တို့ဒါကိုထပ် run လိုက်မယ်ဆိုရင် minus 0.4 ခုနကကျွန်တော်တို့ a is greater than 1ဆိုတဲ့အဖြေအပေါ်မှာတွေ့ပါတယ်ဆိုတော့ခုနကရတဲ့အဖြေပေါ်မှာမူတည်တော့ကျွန်တော်တို့ကဒါ rm ans ဆိုတော့အဖြေကိုဖြတ်လိုက်တယ်ပြီးတော့ဒီထဲကို run တယ် 0.4 ကဒီထဲကိုရောက်လာတယ် 0.4 ကတိထမကြည့်ဘူးဒါကြောင့်ဒီ x is greater than 1ဆိုတဲ့အဖြစ်ထွက်မလာတာဖြစ်ပါတယ်ဒီမှာဆိုရင်တိထကြည့်တာပေါ်သွားဆိုရင် x is greater than 1ဆိုတာပေါ်လာပါတယ်တေးသွားပြီဆိုတော့ ਨੇ ပြန်ပြီးတော့ပြောက်သွားပါတယ်ဒီမှာကျွန်တော်တို့ while loop for loop if statement တို့ကကွာချာချက်တွေကိုကျွန်တော်တို့တစ်ချက်ကြည့်အောင်ဗျ while loop for loop if statement တို့ကဒီလိုပဲရှိကြတယ်ပြီးတော့ဒီမှာကသဘောတရားချင်းကဘာတူလဲဆိုတော့ကျွန်တော်တို့ဆောင်ရွက်တဲ့ logical operation ပိုင်းမှာကျွန်တော်တို့ while loop နဲ့ if statement နဲ့ကတူပါတယ်ပြီးတော့ for loop ကကြတော့သူကပါလဲဆိုတော့သူကအတိုင်းတာနဲ့သူက run မှာဖြစ်ပါတယ်ပြောတော့ဒီတဲကဟာလေမှန်ရင်ဒီတဲကဟာမှန်တယ်ဆိုရင်ဒီ curly bracket တဲကကောင်းကိုသူတို့ set run မယ်မမှန်ဘူးဆိုရင်မ run ဘူးပြောတော့ကျွန်တော်တို့ကြည့်မယ်ဆိုရင်ဒီ while loop ကသူကတစ်ခု run ပြီးွားရင်တစ်ပတ်ပြန်ပြီးွားတော့ပြန်တက်ပါတယ်အစားနေပြီးွားတော့သူကပြန်ပြီးွားတော့ run ပါတယ်ပြီးတော့ for loop ကကြတော့သူတတ်မှတ်ထားတဲ့အတိုင်းပဲ1 2 5ဆိုရင်1 2 5ပဲတစ်ခါတည်း run ရတယ်အဲပြီးတော့တပတ် while loop လိုလိုမျိုးအပေါ်တပတ်ပြန်မတက်တော့ပါဘူး if statement လည်းအလားတူပါပဲဒီမှာဒီ curly bracket တဲကဟာကိုတစ်ခုလုံးကိုစောင့်ရွက်တဲ့နေရာမှာ for loop နဲ့ if statement ကစောင့်ရွက်ပုံချင်းတူပါတယ်ဒီမှာ logical operationlogical operation ရေးတဲ့နေရာမှာ while loop နဲ့ if statement နဲ့ကတူပါတယ်ဒီနေ့သင်ခန်းစာရတော့ဒီလောက်လောက်ပါပဲဒီနေ့အခန်းမှာသင်ွားတဲ့အကျဉ်းချုပ်ကတော့ကျွန်တော်တို့ r norm ဆိုတာက r norm 1ဆိုတာကကြုံရကြပန်းကိန်းတစ်ခုခုကိုထုတ်ပြပါလို့ဆိုလိုခြင်းဖြစ်တယ်ပြီးတော့ကျွန်တော်တို့တစ်ခုခုကိုဖြတ်ချင်တယ်ဆိုရင် rm ဆိုတဲ့ကိုကိုတုံးပါတယ် RM M စာဆိုရင် M စာကိုကျွန်တော်တို့ဖြတ်ပေးပါတယ်ခုနကကွာခြားချက်မှာပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ if statement က for loop နဲ့ if statement က
for loop နဲ့ဆောင်ရွက်တာချင်းတူတယ်ဆောင်ရွက်တာချင်းတူတယ်ဆိုတာကကျွန်တော်တို့တခါတည်းပဲ run တယ်ပြန်ပြီးတော့အပေါ်ကိုပြန်မပတ်တော့ဘူးအဲ့ဒါဆိုလို့ချင်းဖြစ်တယ်ပြီးတော့ while loop နဲ့ကြတော့ပဲဟာတော့တူလဲဆိုရင်ကျွန်တော်တို့အဲ့ဒီ logical operation တောက်ပုံထားနေချင်းတူတာကိုတွေ့ရှိရပါတယ်ဒီနေ့ခံရတော့ဒီလောက်လောက်ပါပဲကျွန်တော်တို့နောက်အခန်းကကြတော့ကျွန်တော်တို့ if statement အပြင် if statement မှာနည်းနည်းပို့ပြီးတော့ညင်းတဲ့ if as if as တဲ့အကြောင်းကိုပေါင်းပြီးတော့ရှင်းလင်းသိစပြတော့မှာဖြစ်ပါတယ်ကျွန်တော်ဒီခန်းမှာနှုတ်ဆက်ရင်နောက်အခန်း next step if အခန်းမှာပြန်လည်ဆုံတွေ့ကြပါစို့ကျွန်တော်စီစဉ်ကို channel သက်သက်စီရင်လဲ like share subscribe နဲ့အပြည့်တော်ကြပါဦးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်